ကမ္ဘာတဝန်းကိုရိုနာဗိုင်းရပ်စ်ကရောဂါကိုခုခံကာဝန်နေရတဲ့အချိန်မှာရခိုင်ပြည်နယ်နဲ့ချင်းပြည်နယ်မှာတော့စစ်ပွဲတွေပြင်းထန်နေပြီးလူခွင့်ချိုးဖောက်ခံရတာတွေပိုများနေတဲ့အတွက်မြန်မာအစိုးရနဲ့တပ်မတော်ကိုတန်တမန်နီးလန်းတွေတုံးပြီးဖိအားပေးတိုက်တွန်းပေးပါဆိုပြီးအမေရိကန်ပြည်သူ့အခြေစိုက်ဂျူးအဖွဲ့တွေမြန်မာနိုင်ငံသားဟောင်းတွေရဲ့အဖွဲ့တွေကနိုင်ငံသားရေးဝန်ကြီးမိုက်ပွန်ပေးယိုကိုမနေ့ကမေလ17ရက်နေ့မှာစာရေးသားတောင်းဆိုလိုက်ပါတယ်။သူတို့64ဘွဲ့တိုက်တွန်းတဲ့အချက်၄ချက်ကတော့ဒီလိုပါတက်ကတကဘာလုံးကိုကိုရိုနာဗိုင်းရပ်စ်ကရောဂါရင်ဆိုင်နေရတဲ့အတွက်ပြက်ခတ်တိုက်ခိုက်တာတွေရပ်ဆဲဖို့ကုလသမဂ္ဂအတွင်းမှူးချုပ်ရဲ့တိုက်တွန်းချက်အတိုင်းမြန်မာစုအကလည်းတနိုင်ငံလုံးမှာအပြည့်အစုံကြောင်းကြေညာဖို့နဲ့တမ်မတော်ကလည်းဒါကိုသဘောတူဖို့နှစ်ကတော့ရခိုင်နဲ့ချင်းပြည်နယ်မှာဖြတ်ထားတဲ့အင်တာနက်လိုင်းတွေကိုချက်ချင်းပြန်ဖွင့်ပေးဖို့နံပါတ်3ကသတင်းမီဒီယာတချို့ရဲ့အင်တာနက်ဝက်ဘ်ဆိုက်ပိတ်တာတွေပြန်ဖွင့်ပေးပြီးသတင်းတောက်တွေကိုတရားစွဲတာရပ်ဖို့နံပါတ်4ကတော့ကျန်းမာရေးစစ်ဆေးခွင့်ကိုလူတိုင်းဒန်းတူရပြီးလူသားချင်းစာနာမှုအကူအညီတွေအချိန်မီရအောင်ဆောင်ရွက်ပေးဖို့ဆိုတဲ့အချက်တွေဖြစ်ပါတယ်။ဒီလိုတောင်းဆိုရတဲ့ပတ်သက်လို့လှုပ်ရှားမှုကိုဦးဆောင်တဲ့ American Jewish World Service အဖွဲ့ကအစီအစဉ်ရေးရာမှု Jeffrey Stein က RFA ကိုအခုလိုပြောပါတယ်။ We joined 64 other organizations that are deeply concerned about the conflict in Rakhine and Chin states and all the threats to all people in Myanmar that are posed by COVID-19 and which are increased by military conflict threats to freedom of the press coronavirus ကရောဂါရင်ဆိုင်နေရတဲ့အချိန်မှာရခိုင်နဲ့ချင်းပြည်နယ်အပါအဝင်မြန်မာနိုင်ငံသားအလုံးအတွက်အထူးစိုးရိမ်ပါတယ်စစ်ရေးပဋိပက္ခတွေကလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်သတင်းရယူခွင့်နဲ့အရပ်ဖက်အဖွဲ့တွေရဲ့လွတ်လပ်တဲ့လုပ်ပိုင်ခွင့်တွေကိုထိခိုက်စေပါတယ်ဒါကြောင့်မြန်မာပြည်သူတွေကို American အစိုးရအနေနဲ့တတ်နိုင်သမျှအစွမ်းကိုကူညီပေးဖို့တိုက်တွန်းတာပါ COVID-19 ကလူလောကကြီးတစ်ခုလုံးကိုချိန်ချောက်နေတဲ့အတွက်ဒီကာလမှာအပြစ်ခတ်မရဆဲရင်သတင်းတွေလိုလလတ်မရရင်လိုလလတ်ထုတ်ဖော်ပြောဆိုခွင့်မရရင်အင်တာနက်ဆက်သွယ်ရေးမရရင်လူသားချင်းကူညီမှုအထောက်ပံ့တွေမရရင်ကိုရိုနာဗိုင်းရပ်စ်ကရောဂါကမြန်မာနိုင်ငံသားတွေကိုအကြီးအကျယ်ဒုက္ခရောက်စေပါလိမ့်မယ်လို့ပြောသွားတာပါအခုတိုက်တွန်းတဲ့အဖွဲ့တွေမှာကချင် Alliance ဆိုတဲ့ကချင်မဟာမိတ်အဖွဲ့ Current Organization of America ဆိုတဲ့ American ရောက်ကရင်အဖွဲ့ Nationalities Alliance of Burma ဆိုတဲ့မြန်မာအမျိုးသားများမဟာမိတ်အဖွဲ့တို့လည်းပါဝင်ပါတယ်။ကချင် Alliance အဖွဲ့ရဲ့ဥက္ကဋ္ဌကမ်ဆန်ကတကဘာလုံးကပ်ဘေးဖြစ်နေတဲ့အချိန်မှာပြည်တွင်းနိုင်ငံရေးကနေပြီးတော့ပြည်သူလူထုကိုပို့ပြီးဝန်ထုတ်ဝန်ပေါ်မှာဖြစ်ခိုင်းစေချင်တာတကြောင်ပေါ့။နောက်တစ်ခုကနေပြီးတော့ဒီလိုပိတ်ဆို့မှုဆိုတာကျွန်တော်မြန်မာတိုင်းပိုင်းမှာအရင်ကြီးကြာလာပြီးဒီလိုတိုင်းရင်းသားအချင်းချင်းညီညွတ်မှုကိုအင်မတန်ကိုထိခိုက်နစ်နာစေတယ်။နောက်အခုကျွန်တော်စစ်ရာဇဝတ်မှုတွေကအချင်းချင်းကိုရောအင်မတန်ကိုမုန်းတီးမှုကိုပူပွားစေတာပေါ့အဲကြောင့်ကျွန်တော်ကဒီတိုင်းငံတို့အဖြစ်ခါကြဆဲရေးကိုဟိုကျွန်တော်ကတောင်းဆိုတင်ရပါခရ။ရခိုင်ပြည်နယ်မှာဒေတာရင်းအင်အားကြီးတဲ့တရုတ်နဲ့အိန္ဒိယတို့ရဲ့အကျိုးစီးပွားစီမံကိန်းတွေရှိနေတယ်လို့မြန်မာအစိုးရအတွက်ဝင်ငွေအကြီးအကျယ်ရနေတဲ့ကမ်းလွန်ရေနံနဲ့သဘောတန်ွေထုတ်လို့ရေးတွေလည်းရှိနေပါတယ်။ဒါပေမဲ့ဒေတာကန်ပြည်သူတွေကဆိုဆင်းရဲမွဲတင်နေတဲ့အတွက်လက်နက်ကင်တိုက်ပွဲတွေဖြစ်လာပြီးဒီအခြေအနေရောက်နေတာမို့လို့ပရိပခရဲ့ပြေလျာလမ်းကိုဘလို့အကြံပြုနိုင်မလဲဆိုတော့ Jeffrey Stein က So first and foremost I think the conflict resolution in Burma would come from including those လောလောဆောထုတ်ဖော်ပြောဆိုခွင့်သတင်းရယူခွင့်လောလောဆောကိုးကွယ်ယုံကြည်ခွင့်ထိခိုက်နေတဲ့ပြည်သူတွေအနေနဲ့ဒီပြဿနာဖြစ်နေတဲ့အထက်မှာပါဝင်ဆွေးနွေးခွင့်ပြောဆိုခွင့်တွေမရကြပါဘူးဘာသူမဆိုဒီပြဿနာဖြေရှင်းရေးမှာပါဝင်ခွင့်ရတဲ့ပါပဲကျွန်တော်တို့အဖွဲ့ကငြိမ်းချမ်းရေးအတွက်ဆောင်ရွက်နေတာပါမြန်မာနိုင်ငံမှာလည်းအရက်ဖက်အဖွဲ့တွေသတင်းမီဒီယာတွေအပါအဝင်ပြည်သူတွေအားလုံးလည်းငြိမ်းချမ်းရေးမှာပါဝင်ဆောင်ရွက်ခွင့်ရသင့်ပါတယ်။ဒါကြောင့်ပထမဆုံးလှုပ်ရမှာကတော့စပွဲပိုင်းဆွေးနွေးပွဲဖြစ်ပါတယ်။အဲ့ဒီထဲမှာရခိုင်နဲ့ချင်းပြည်နယ်ကလူတိုင်းဝိုင်းတွေလည်းပါဝင်သင့်ပါတယ်လို့ Jeffrey Stein ကအကြံပြုထားတာပါခင်ဗျာ။